မင်္ဂလာပါတကယ်ချင်းတို့ရဲ့ဒီနေ့တော့တရက်သီးငပိကျော်ဆက်ဆက်ကလေးချင်းဆက်ကလေးကြော်စားကြရအောင်နော်ဒါကတရက်သီးတစ်လုံးကိုပေါက်စိတ်ပေါက်ထားတယ်ပြီးလို့ရှိရင်ဒါကတော့ပစွန်ကြောင့်မှုတ်ဖြစ်ပါတယ်ပြီးလို့ရှိရင်ငပိစိမ့်စားရဲ့နောက်ပြီးတော့ငရုတ်သီးခွဲချမှုတ်ကဲစီကဲကျန်တဲ့အရာတွေအားလုံးကိုပြင်ဆင်ပြီးပြီဆိုလို့ရှိရင်တော့ဒီပေါ်မှာ CO ကိုပူအောင်တင်ထားလိုက်မယ်နော်ပြည့်တီးချစ်ချင်းလေးရတော့မလို့ငပိကျော်လေးကြော်စားဖြစ်တာပါနော်ကဲအခုဒါပထမဦးဆုံးစီကိုထည့်လိုက်မယ်စီကိုထည့်ပြီးပြီဆိုလို့ရှိရင်တော့စီပူလာအောင်စောင့်ကြရအောင်နော်တရတီးငပိကြော်မယ်ဆိုလို့ရှိရင်တရတီးကတော့ဒီလိုပေါက်စိတ်ပေါက်တာကတော့အကောင်းဆုံးပါပဲเนาะကျင်းနဲ့မချစ်ဖ ೇನೆ ပေါက်စိတ်ပဲပေါက်ပါအခုပထမဦးဆုံးကဒါကကျွတ်သွန်ဖြူကိုပပလှီးထားတာကိုထည့်လိုက်မယ်ပြီးလို့ရှိရင်တော့သူ့ကိုနည်းနည်းလေးအယောင်လေးဝါသွားတဲ့အထီကိုကြော်ပေးမယ်ကျွတ်နေအောင်ကြော်တာမျိုးလည်းမဟုတ်ပါဘူးเนาะပြီးပြီဆိုလို့ရှိရင်အယောင်လေးလှသွားအောင်လို့ဆနွှဲမှုတ်ထည့်ပါမယ်ပြီးပြီဆိုရင်เนาะကျွတ်သွန်အနီးထည့်လို့ရပါပြီကျွတ်သွန်ကြီးကိုလည်းဒီလိုပဲပပလေးလှီးထားတယ်ကျွတ်သွန်လှီးတဲ့အခါမှာလည်းညီအောင်လို့ပေါ့နော်ပပလှီးမယ်ဒါဆိုလို့ရှိရင်တော့သူကတချို့ဟာကအရင်ပါနုနာတွေကကျွတ်သွားပြီးတော့ထူတာတွေကကြတော့မကြက်နိုင်အဲ့လိုမျိုးမဖြစ်အောင်လို့လှီးတဲ့အခါမှာလည်းညီလေးဖြစ်အောင်လှီးမယ်နော်ကျွတ်သွန်ကြီးကိုလည်းဒီလိုပဲနှွမ်းသွားတဲ့အထီကိုကြော်ပေးမယ်ကျွတ်သွန်ကြော်လိုမျိုးကျွတ်သွားတဲ့အထိမဟုတ်ဘူးသွားပါလက်ဆောင်ကြော်မျိုးလည်းမဟုတ်ဘူးငပိကြက်လိုပုံစံမျိုးချက်မှာဆိုတော့အချမ်းကြီးကျွတ်သွားအောင်အထိကိုကြော်စရာမလိုပါဘူးเนาะသူကိုနှွမ်းသွားပြီးတော့ကျွတ်သွန်စိမ့်နဲ့ပျောက်သွားတယ်ခက်ထွေးထွေးလေးဖြစ်လာတဲ့အထိကြော်ပြတယ်ဆိုလို့ရှိရင်တော့ရပါပြီကဲကျွတ်သွန်ကဒီလိုအနေထားကိုရောက်သွားပြီပေါ့နော်ဒီလိုမျိုးနှွမ်းသွားပြီပြီးတော့ခက်ထွေးထွေးလေးလည်းဖြစ်သွားပြီသူရဲ့အယောင်ကလည်းနည်းနည်းလေးဝါလာတယ်ဒီလိုဆိုလို့ရှိရင်တော့အယောင်တင်မှုတ်ထည့်မယ်ဒီနေရာမှာအယောင်တင်မှုတ်မထည့်လေရပါတယ်ကျွန်မအယောင်ရဲရဲလေးဖြစ်ပြီးတော့လှအောင်လို့ခွဲခြားမှုတ်ကြီးနဲ့ပဲကြော်ပဲနဲ့အယောင်တင်မှုတ်ကိုလည်းထည့်တယ်ဒါအယောင်လှဖို့အတွက်ကိုသုံးတာပေါ့နော်အယောင်တင်မှုတ်ကတော့ကျွန်မကိုရီးယားလာတဲ့အယောင်တင်မှုတ်ကိုသုံးပါတယ်သူကအယောင်လှတဲ့အတွက်ပါပြီးတော့ဒါကတော့ခွဲခြားမှုတ်ထည့်လိုက်တာပါခွဲခြားမှုတ်ကလည်းဒါကတော့ကိုကြိုက်တဲ့စိတ်ကိုသုံးလို့ရပါတယ်ရန်ဆက်တာကြိုက်ရင်တအားဆက်တာမျိုးပေါ့နော်တိတ်မဆက်တဲ့ခွဲခြားမှုတ်တွေလည်းရှိပါတယ်တချို့ဆက်ကြောက်တယ်လို့ဆိုလို့ရှိရင်တော့တိတ်မဆက်တဲ့ခွဲခြားမှုတ်မျိုးကိုဝယ်ပြီးတော့သုံးလို့ရပါတယ်နော်ပြီးပြီဆိုရင်တော့ဒါကတော့ငပိစိမ့်စားကတော့ကျွန်မထိုက်ရလာတဲ့ငပိစိမ့်စားချိန်ခွင်တစ်စိတ်ကိုသုံးလို့ရှိတယ်သူ့ရဲ့အရာတာကိုကျွန်မကြိုက်တယ်ပေါ့နော်ပြီးတော့တန်လဲတန်နေနောက်ပြီးတော့ဟိုစားအရာသာကသူကတအားကြီးကိုလည်းညံမနေဘူးပေါ့နော်အဲ့လိုမျိုးဆိုတော့အရာသာကောင်းတဲ့အတွက်ချိန်ခွင်တစ်စိတ်ကိုကျွန်မသုံးပါတယ်ကဲပြီးပြီဆိုလို့ရှိရင်တော့သူတို့ကိုနှက်ဆက်သွားအောင်မွေပေးမယ်ပြီးပြီဆိုလို့ရှိရင်တော့ပစွန်ချောက်မှုတ်ထည့်လို့ရပါပြီเนาะပစွန်ချောက်ကလည်းဒီလိုပဲကျွန်မဘလက်ဒါနဲ့မကြိတ်ဘူးပစွန်ချောက်အကောင်ကိုကိုကနဲ့ကိုထောင်းနေအဲ့ဒါဆိုလို့ရှိရင်တော့သူ့ရဲ့မှုန့်မုံကလှတယ်ဘလက်ဒါနဲ့ကြိတ်လိုက်ရင်ကြတော့သူက chop လိုပဲဖြစ်သွားတယ်ဒီလိုမှုန့်လေးမဖြစ်သွားဘူးเนาะဒါကြောင့်မို့လို့လက်နဲ့ပဲထောင်းထားတယ်ဒီပစွန်ချောက်မှုတ်ကိုထည့်လိုက်ပါမယ်ပစွန်ချောက်မှုတ်ကစောနာတို့ကကျွတ်သွန်နေရဲ့အကုန်လုံးရောတမသွားအောင်မှုပေးမယ်ပြီးပြီဆိုလို့ရှိရင်တော့တရက်သီးစိမ့်ကိုထည့်လိုက်ပါမယ်ပြီးပြီဆိုရင်တော့ဒီတရက်သီးတွေနွန်းသွားတဲ့အထီကိုကြော်ပေးမယ်ဒါမှလည်းသူ့ရအရသာကတစ်လုံးနဲ့ဖြစ်သွားပြီးတော့သူ့ရဲ့အချင်းလေးရလည်းပို့ပြီးတော့ရမယ်ပေါ့နော်တရက်သီးကဒီမှာဟာတစ်ခါတလေကြာရင်ဝယ်လို့ရှိရင်ပေါ့နော်များသောအဖြစ်ကမချင်ဘူးချိုလဲမချိုဘူးအဲ့လိုအရသာမျိုးတွေဖြစ်နေတဲ့တခါဆိုရင်ဒီလိုမျိုးကြော်စားဖို့ခက်တယ်တခါဒီလိုမျိုးတရက်သီးချင်းလေးရတဲ့အချိန်ကြတော့မှဒီလိုကြော်စားဖို့ပို့ပြီးတော့စားလို့ကောင်းတာပေါ့နော်အခုကအရသာအတွက်ကိုစားထည့်လိုက်မယ်နောက်ပြီးရင်တကြားနည်းနည်းထည့်မယ်ပြီးတော့ဟွန်တချီငါမှုန့်ထည့်လိုက်ပါမယ်
ကဲတို့ကိုပြန်ပြီးတော့နှံစအောင်မှွေပေးပါဦးဒီကောင်ကြော်ရတာတော့တရတီးထည့်ပြီးပြီဆိုလို့ရှိရင်เนาะသူ့ရဲ့ဒီတရတီးဣသွားတဲ့အထီကိုတော့ကိုကမှွေပေးနေရမယ်เนาะဒါကကြော်နီးလေးရလဲတကယ်ကိုမခတ်ဘူးလွယ်လွယ်ကူကူလေးပဲထမင်းစားတဲ့အခါမှာလည်းတကယ်ကိုစားမိန်နဲ့ green တွေ့စေတဲ့ဟင်းတစ်ခုပဲဖြစ်ပါတယ်နော်ဒီဟင်းကတော်တော်များများကလည်းတီဗီသားထိုင်မဲ့တစ်ခါလေကြတော့လေကိုလှုပ်ဖို့အတွက်ကိုပေါ့နော်မှီနေတာကျမကိုနိုင်လည်းဒီလိုပဲဒီလိုမျိုးကြော်စားဖို့အတွက်ကိုတော်တော်လေးကိုကြာပြီးမကြော်စားဖြစ်တာဟိုနေရာမှာစဉ်းစားမိပြီးတော့ပြန်ပြီးတော့ကြော်စားဖြစ်တာဆိုတော့ထမင်းစားလို့ကောင်းမယ်သူကအနှံ့ကလည်းမှွေတယ်ငပြာရည်တို့အပီတို့နဲ့ထည့်ထားတယ်တရတီးရဲ့အချင်နဲ့တစ်ခါတွေ့တဲ့အခါမှာသူ့ရဲ့အနှံ့ကတော့တကယ်ကိုမှွေလည်းမှွေပြီးတော့အရသာရှိမှပုံမယ်နော်အခုတရတီးလေးတွေကနည်းနည်းစားပြီးတော့ပြုတ်ဣလာပြီပေါ့နော်ဆိုတော့ဒီထက်နည်းနည်းလေးထပ်ထားဖို့တော့လိုပါအောင်မယ်ဒါကတော့မပြာရည်ထည့်လိုက်တာပါကဲပြီးပြီဆိုလို့ရှိရင်ပြန်ပြီးတော့သူတို့ကိုနှက်ဆက်အောင်မှွေလိုက်အောင်မယ်နော်။ဘာဆိုတော့တရတီးရဲ့ပြော့ဖို့အတွက်ကလည်းနည်းနည်းလေးလိုနေသေးတယ်ဆိုတော့ထပ်ပြီးတော့မှွေနဲ့ဆောင်းလိုက်ကြရအောင်။အရင်ဆက်ကြိုက်တဲ့လူတွေဆိုလို့ရှိရင်တော့အခွဲချမ်းငရုတ်တီကိုထည့်တဲ့အချိန်မှာဒီတပို့ပြီးတော့ထည့်လို့ရကြပါတယ်နော်အခုကျွန်မထည့်တာကတော့အရင်ဆက်တဲ့ပုံစံအနေထားမဟုတ်ပါဘူးပေါ့နော်နည်းနည်းလေးပဲဆက်မယ်နောက်ပြီးတော့တရတီရဲ့အချင်းရယ်လိုက်ဖက်တဲ့အနှံ့နဲ့အရာသာပါပဲအခုဆိုရင်တရတီတွေကတော်တော်လေးကိုပျော့ပြီးတော့ပေါ့နော်ချမယ်ဆိုရင်ချလို့ရပြီဆိုတဲ့အနေအထားကိုရလာပါပြီနော်ကဲအိမ်သားတွေထမင်းစားမိန်ဖို့အတွက်ရတာရှိတဲ့ဟင်းတစ်ခွက်ကလေးကိုရပါပြီငယ်ချင်းတွေလည်းလက်တွေ့ချက်စားကြည့်လိုက်ကြပါဦးနော်ကျမရဲ့ချက်ပြုတ်ပေးနေတဲ့ဒီဗီဒီယိုဖိုင်လေးကိုကြည့်ရှုအားပေးနေတဲ့တငယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ် like and share လုပ်ဖို့မမေ့ပါနဲ့အောင်ရှင်ကျမရဲ့ဗီဒီယိုဖိုင်လေးတွေကိုကြိုက်နှစ်သက်တဲ့ဆိုရင် subscribe လုပ်ထားပေးပါ notification bell လေးကိုနှိပ်ထားမယ်ဆိုရင်ကျမတင်တဲ့အသစ်တွေတိုင်းမှာတငယ်ချင်းတွေစီကိုရောက်မှာမလို့အားလုံးပဲကြည့်ရှုပြီးတော့အားပေးပေးပါအောင်ကျမရဲ့ကိုယ်ပိုင် website ဖြစ်တဲ့ chasu.com ကိုလည်းဝင်ရောက်ကြည့်ရှုပြီးတော့အားပေးပေးပါအောင်နော်အားလုံးကိုကျေးဇူးတင်ပါတယ်မက်ဆေ့ပတ်တိုင်းပဲကြိုးစားပြီးတော့ချက်ပြပေးသွားပါမယ်ရှင်အားပေးကြည့်ရှုပေးကြပါဦးနော်